မင်္ဂလာပါအားလုံးကိုယ်စိတ်နဲ့ပြန်ချမ်းသာကြွယ်ပြီးအေးချမ်းကြပါစေဆုတောင်းပေးပါတယ်ဘုန်းကြီးဒီနေ့မှာဖန်တီမြဝေပျော်ရွှင်ပါဆိုတဲ့ကောင်းစဉ်နဲ့ဟောပါမယ်ပျော်ရွှင်နေဆိုတဲ့နေရာမှာလောကီဘက်ကပျော်ရွှင်မှုတရားနဲ့လောကုတ္တရာတရားတွေနဲ့ပျော်ရွှင်မှုရှိတဲ့နေရာမှာ ตามันโลกิหลุดาတွေကတော့ကိုမိသားစုအချင်းချင်းကိုမိတ်ဆွေအပေါင်းအသင်းအချင်းချင်းလောဘောကံပဲအချင်းချင်းပျော်ရွှင်မှုတွေရှိနေပို့လို့တာပျော်ရွှင်မှုမရှိလို့ရှိရင်ဘဝနေရတာမနေပျော်တော့အရင်မှရင်စိတ်ကြတာတွေဖြစ်လာမယ်လောကကြီးကိုအဆိုးမြင်တာတွေဖြစ်လာလိမ့်မယ် အဲ့တော့လူတူတိုင်းလူတူတိုင်းသည်ကိုနေတဲ့အချိန်ကလေးကိုရတဲ့အခွင့်အရေးလေးအကန့်အသတ်ကလေးနဲ့ရှိနေတဲ့အချိန်မှာထာဝရလို့မထင်လိုက်နဲ့ရှိတုံးကောင်းပေးကြရှိတုံးချစ်ပေးကြအခွင့်အရေးဆိုတာကဒီနေ့ရှိပေမဲ့မနေ့ပြန်ရှိခြင်းမှရှိမှာတကယ်ချင်းချင်းမိသားစုချင်းချင်းဒီနေ့ချစ်ခွင့်ရပေမဲ့ မနက်ပိုင်းချစ်ခွင့်ရခြင်းမရတာတတ္တဝါတစ်ခုကံတစ်ခုသူ့အကျိုးပေးနေသူသွားကြတာဆိုတော့ဘဝလမ်းကြောင်းခရီးကြီးမှာခဏတာဆောင်ကြတယ်အဲ့ဒီတော့နောင်တစ်ချိန်မှာနောင်တမရရအောင်အတူနေစဉ်ကာလာတုံးကတယောက်နဲ့တယောက်အပြန်အလှန်ဖေးမဖို့မလုပ်လိုက်ရဘူးမေတ္တာမပေးလိုက်ရဘူး ပြောအောင်လုံးမပေးလိုက်ရဘူးစသည်ဖြင့်နောင်တရရတဲ့သူတွေကများတယ်ပျော်ရွှင်ခွင့်နဲ့ရရတဲ့အလဟတ်အချိန်တွေကိုအတ္တတွေမာနတွေမပွင့်လင်းကြပဲနဲ့ဖြည့်စီးပြလိုက်ကြတယ်အဲ့ဒီတော့ရလကဘာထွက်လာတယ်ဆိုတော့တစ်ချိန်မှပြန်ပြန်တွေးပြီးတော့ ပူဆွေးရတာပဲရှိတယ်ဒီလိုဆိုတော့တူတောင်းတဲ့ဘဝလေးအတွင်းမှာအတူရှိခွင့်ကလေးအမြဲတမ်းမှအဖို့တန်သောအချိန်ကလေးတွေအဲ့ဒီအချိန်ကလေးမှာတူဦးချင်းတူဦးချင်းဒီကိုရဖို့ကြည်ပဲမစင်စားပဲနဲ့ကိုဘင်းနာကလူတွေကိုတူဦးချင်းကပြန်သာကောင်းပေးနိုင်ကြမယ်ဆိုရင်တူဦးချင်းတိုင်းဒီပြန်ငဲ့ကြည့်တတ်တဲ့ တဘာဝလေးတွေသာရှိကြမယ်ဆိုရင်နောင်တရရစရာတွေမရှိကြဘဲနဲ့ပျော်ရွှင်ပြီးတော့အေးချမ်းပြီးတော့ဘဝကိုကျေနပ်ပြီးတော့နေသွားတဲ့ကာလကိုနေပျော်သွားပြီးတော့နောက်ဆံမတင်းပဲနဲ့တည်နိုင်ကြမှာအခုတော့နောင်တာမြောက်နောင်တာပေါင်းများစွာနောက်ဆံတင်းမှုပေါင်းများစွာမလုပ်လိုက်ရလေချင်းမပေးလိုက်ရလေချင်းစတဲ့ အဲ့ဒီနောင်တာတွေနဲ့သာအဆုံးသတ်သွားကြတာများတယ်ဒီတော့ကိုယ့်ရဲ့အခိုက်အတန့်လေးတွေကိုပျော်စရာလေးတွေဖြစ်အောင်ဖန်တီးတတ်ရတယ်လူလောကဆိုတာလောကဓာတ်တအားများတာလောကဓာတ်တအားများတော့သူကနေ့တစ်မျိုးညတစ်မျိုးပြောင်းလဲသွားနိုင်တာဆိုတော့အဲ့ဒီအပြောင်းလဲတွေကိုအံတုဖို့ဆိုတာကကိုယ်အနေနာမှာကိုယ်နဲ့စိတ်တူကိုယ်တူ အတူယုံမဲ့မိသားစုဝင်တငယ်ချင်းဘဝလက်တွဲပေါ်စားတဲ့အတူနေသူများသာခွန်အားတွေဖြစ်ကြတယ်အဲ့တော့ဒီလောကဓာတ်တွေကိုရင်ဆိုင်နိုင်ဖို့အတွက်ကအခုလက်ရှိနေတဲ့2ယောက်လက်ရှိနေတဲ့3ယောက်4ယောက်ဒါပဲဘဝကိုတိုက်ပွဲဝင်မယ်ဆိုဒီလူတွေနဲ့ပဲတိုက်ပွဲဝင်ရတာဆိုတော့ တယောက်နဲ့တယောက်သူပါလို့မလဲကိုပါလို့မလဲသူပါလို့ကျင်နေတာလဲကိုပါလို့ကျင်နေတာလဲအပြန်အလှန်ကလွတ်ဆုပ်ခြင်းမရှိဘဲနဲ့ဖေးမှကြပေးဆက်ကြနဲ့သွားဖို့လိုတာပျော်စရာလေးတွေဖန်တီးပြီးတော့နေသွားကြရမှာအပြင်ကလောကဓာတ်တွေကအများကြီးကြုံရအောင်ပါအဲ့တော့အခွင့်လေးရတော့အခုအချိန်လေးဒါအချိန်ရတယ်လက်ရှိအချိန်အချိန်တိုင်းဟာ ပျော်စရာလေးဖန်တီးလိုက်လို့ရတယ်ငွေကုန်ကြေးကြမများပဲနဲ့ပျော်သွားအောင်
နည်းနည်းလေးပဲကုံတော့မုံပဲဒီစားလေးတွေလှုပ်စားတာစသည်ဖြင့်အများကြီးပဲအတူတူလှုပ်လို့ရတော့အလုပ်တွေကိုနောင်တမရခင်မှာအတူလှုပ်ပြီးမျှဝေပြီးတော့ပျော်ရွှင်အောင်နေပါပျော်စရာလေးတွေကိုသူကလည်းဖန်တီးပေးတတ်တယ်နောက်တစ်ယောက်ကလည်းဖန်တီးပေးတတ်တယ်နှစ်ယောက်ရှိရင်နှစ်ယောက်စလုံးကအပြန်အလှန်ပျော်စရာလေးတွေဖန်တီးပေးတတ်တယ်စိတ်ကြည်နူးစရာလေးတွေဖန်တီးပေးကြတယ်သူအတွက်ကိုပဲစဉ်းစားတယ်ကိုအတွက်မစဉ်းစားကြဘူးအဲ့အပြန်အလှန်သာနှစ်ဦးရှိရင်နှစ်ဦးဒီတယောက်နဲ့တယောက်အဲ့ဒီလိုသာနေမယ်ဆိုရင်စိတ်တော့ကရောက်เสียရလည်းမရှိဘူးနောင်တတွေနဲ့လည်းပူလောင်နေเสียရမရှိဘူးနေပြောနေလိမ့်မယ်အဲ့တော့တရားလုပ်တဲ့အခါကျတော့လည်းညံရွှင်တယ်ဆိုရင်တော့ကတွေနဲ့ဒုက္ခဒုက္ခတွေတိတ်မများတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်တရားလုပ်တဲ့အခါမှာလည်းညာကရှင်နေတော့တရားကိုပုံမြင်တယ်။ဒါကြောင့်မလို့ပျော်နေအောင်လို့ဆိုတာကိုယ့်ရဲ့ဖန်တီးမှုလည်းလိုသလိုကိုယ့်ရဲ့အပျော်လေးတွေကိုကိုတယောက်ထဲကိုတယောက်ထဲရယူလို့မှုတွေမရှိဘဲနဲ့ပျော်စရာလေးဖန်တီးပြီးအများနဲ့မျှဝေပြီးတော့အတူတကွအားရှိအောင်ပြန်မွေးမြူကြပြီးလောကဓာတ်ကိုတက်ရတာ။အဲဒီလိုမျိုးတွေသာနေချမယ်ဆိုရင်ဒီလောကမှာဒုက္ခရောက်တဲ့သူတောင်နေသွားလိမ့်မယ်။အဲ့တော့ဘဝခဏလေးပါခဏလေးအတွင်းမှာကိုရဖို့တွေကြီးပဲမတွက်ပါနဲ့အကုန်လုံးကိုကိုယူမသွားနိုင်ပါဘူးယူမသွားနိုင်တဲ့အတွက်ကြောင့်မလို့လောလောဆယ်ကိုဘေးနားမှာကိုအကျိုးကိုဆောင်နေတော့ကိုနဲ့စိတ်တူကိုတူဖြစ်တော်သူများကိုတန်ဖိုးထားပြီးတော့ပျော်စရာလေးတွေဖန်တီးပင်းညဝေပျော်ရွှင်ပါလို့အတ္တတွေသိပြီးတော့မကြည်ပါနဲ့ကိုကျိုးတွေသိပြီးတော့မကြည်ပါနဲ့တယောက်ချင်းတယောက်ချင်းသာအဲ့ဒီလိုမျိုးတွေစိတ်သဘောလေးတွေရှိကြမယ်ဆိုရင်လောကကြီးကတာယာပါတယ်။ဒါကြောင့်အားလုံးကဘာသူကဘာသားအပေါင်းကိုစင်တစ်ပြားကျမ်းမာချမ်းသာကြပြီးအပျော်တွေဖန်တီးပေးနိုင်ကြပြီးအပျော်တွေမျှဝေခံစားကြရင်ဖြင့်တရားသူတရားမြတ်လည်းရနိုင်ပါစေလို့ဆုတောင်းပေးပါတယ်။အားလုံးအေးချမ်းကြပါစေ။